မင်္ဂလာပါရှင်ဇန်နဝါရီလ၈ရက်တနင်္ဂနွေနေ့ရက်တိမတ်ဖွယ်ရာသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစားတင်ပြပေးမှာကတော့ဘုံချိန်ချောက်မှုကြောင့်ဂျပန်ခရီးသည်တင်လေယာဉ်အရေးပေါ်ဆင်းသက်ခဲ့ရတဲ့သတင်းဖြစ်ပါတယ်။ဂျက်စတာပြည်တွင်ခရီးသည်တင်လေယာဉ်ဟာတိုကျိုမြို့တော်နီးနာရတာလေးစိတ်ကနေဂျပန်နိုင်ငံအနောက်တောင်ပိုင်းဖူကူအိုကာလေးစိတ်ကိုဥတီပြတ်တန်းလာခဲ့ပြီးဘုံချိန်ချောက်ခံရပြီးတဲ့နောက်ဇန်နဝါရီ9ရက်မနက်ပိုင်းမှာအရေးပေါ်ဆင်းသက်ခဲ့ရတယ်လို့ဒေသအခြေဆိုင်ပြည်တွင်းမီဒီယာတွေကဖော်ပြပါတယ်။ဘတ်ဂျက်လေးချောင်းလိုင်းဂျက်စတာလေးချောင်းခီးတဲ့တင်လေးဟာချူဘူးလေးစိတ်တို့မနက်ခင်း9နာရီမိနစ်30ခန့်မှာအရေးပေါ်ဆင်းသက်နိုင်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ပြပေးမယ့်သတင်းကတော့မြမမဏိပူရာပြည်နယ်တို့အကြားဆောင်ရွက်လျက်ရှိတဲ့ကဏ္ဍပေါင်းစုံအားတိုးမြင့်ရန်ဆွေးနွေးတဲ့သတင်းဖြစ်ပါတယ်။မြမတန်မတ်ကြီးဦးမှုချုပ်အောင်ဟာမဏိပူရာဥပဒေပြုအမတ်ရှီရီအန်ပရီမီရှီဝါဆင်အားဇန်နဝါရီ5ရက်နေ့နဲ့17နာရီကနယူးဒေလီမြို့ရှိမြမတန်ရုံမှာလက်ခံတွေ့ဆုံခဲ့ကြောင်းသိရပါတယ်။တွေ့ဆုံစဉ်တမူးမူရီအပြည်ပြည်ဆိုင်ရာနေဆက်ဝင်ထွက်ဂိတ်တည်ရှိပြီးမြန်မာနိုင်ငံနှင့်စီးပွားရေးအအဓိကဆက်စပ်လျက်ရှိတဲ့အိန္ဒိချင်းမဏိပူရာပြည်နယ်နဲ့မြန်မာနိုင်ငံကြားကြောင်မြတ်ယေတနာပညာရေးတရင်ချက်လက်နဲ့ဆက်သွယ်ရေးဤပညာကျန်းမာရေးကမ္ဘာလှည့်ခီးသွားလာရေးနဲ့ဗုဒ္ဓယဉ်ကျေးမှုအမွေနှစ်ကဏ္ဍတို့မှာပူးပေါင်းဆောင်ရွက်မှုများအားထုတ်ပြန်ရန်ဆွေးနွေးကြရလို့သိရပါတယ်ရှင်။နောက်ဆုံးတင်ပြမယ့်သတင်းကတော့မလေးရှားမှာအထောက်ထားမဲ့မြန်မာအများအပြားဖမ်းဆီးခံရတဲ့သတင်းဖြစ်ပါတယ်။မလေးရှားမှာအထောက်ထားမဲ့နိုင်ငံသားတွေဖမ်းဆီးရေးမှာမြန်မာကချင်လူမျိုးတွေပါဝင်နိုင်ငံသားအများအပြားဖမ်းဆီးခဲ့တယ်လို့မလေးရှား National News Agency ပါနမာကရေးသားဖော်ပြထားကြောင်းသိရပါတယ်။မလေးရှားနိုင်ငံကွာလာလမ်ပူးမြို့ဂျလန်အင်ပီမှာယနေ့နေ့နဲ့အစောပိုင်းကပြုလုပ်ခဲ့တဲ့အထောက်ထားမဲ့နိုင်ငံသားများကိုဖမ်းဆီးတဲ့စစ်ဆင်ရေး Operation ပြုလုပ်ခဲ့ရာနိုင်ငံသားများစွာကိုဖမ်းဆီးခဲ့ပြီးနိုင်ငံသားအလုံးပေါင်း544ဦးဖမ်းဆီးခံရကအများစုမှာမြန်မာများဖြစ်ကြတယ်လို့မလေးရှားရောက်ချင်းရက်ဖက်ဖွဲ့စည်းကောင်ဆောင်တူကလည်းပြောကြားထားပါတယ်။ကြာပါတဲ့ Immigration မလေးရှားဟာမြန်မာနိုင်ငံမှာဒုက္ခသည်ကများထုတ်ပေးနေတဲ့မှတ်ပုံတင်မထားတဲ့အဖွဲ့အစည်းရဲ့လှုပ်ရှားမှုများကိုဇန်နဝါရီ9ရက်နေ့နဲ့အစောပိုင်းတွင်အောင်မြင်စွာဖော်ထုတ်နိုင်ခဲ့ပြီးတော့အဆိုပါစစ်စင်ရေးအတွင်းနိုင်ငံသား544ဦးဖမ်းဆီးခံခဲ့ရလို့ဖော်ပြထားပါတယ်။နနက်စောပိုင်းကပြုလုပ်ခဲ့တဲ့အဆိုပါစစ်စင်ရေးကိုမလေးရှားလူဝင်မှုကြီးကြပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒါတူစီရီခိုင်ရိုဒီစီရီမီ.ကိုရိုင်းဦးဆောင်ခဲ့တာဖြစ်တယ်လို့လည်းသတင်းမှာဖော်ပြထားပါရဲ့ရှင်။